皆さんこんにちは。မင်္ဂလာပါကျွန်မကတော့တင်းထက်အောင်ဆန်းစေးဖြစ်ပါတယ်ပြီးခဲ့တဲ့မြန်မာ Unity ရဲ့မိတ်ဆက်ဗီဒီယိုလေးကိုကြည့်ပြီးသားပြီဆိုရင်တော့ကျွန်မနဲ့စိတ်မနေလောက်ကြဘူးလို့ထင်ပါတယ်ပြီးခဲ့တဲ့ဗီဒီယိုမှာကျွန်မပြောခဲ့တဲ့အတိုင်းပဲအခုဒီဗီဒီယိုလေးမှာဂျပန်စာရဲ့ B အခရာတွေဖြစ်တဲ့စာရေးပုံရေးသားနည်းဖတ်ပုံဖတ်နည်းတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဂျပန်စာမှာဂျပန်စာရေးသားနည်းစနစ်၄မျိုးရှိပါတယ်အဲ့ဒီကတော့ဟီရာဂနာကာတာခဏရိုမာဂျီခန်းဂျီဆိုပြီးတော့ပဲဖြစ်ပါတယ်အခုဒီဗီဒီယိုမှာတော့ကျွန်မကဟီရာဂနာနဲ့ရိုမာဂျီနှစ်ခုကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့မှာမေးစရာရှိလာမယ်ဟီရာဂနာဆိုတာဘာလဲရိုမာဂျီဆိုတာကရောဘာလဲအဲ့တော့ကျွန်မပြန်ပြီးတော့ပြောပြပေးပါမယ်ဟီရာဂနာဆိုတာကဂျပန်စာရဲ့သင်ရိုးညွှန်းတဲ့တစ်ခုဖြစ်ပြီးတော့ဂျပန်စာရေးသားနည်းစနစ်မှာပါဝင်တဲ့ဂျပန်စာရဲ့အစိတ်ပိုင်းတစ်ခုပဲဖြစ်ပါတယ်လွန်ခဲ့တဲ့နှစ်800လောက်ကနေပေါ်ပေါက်ခဲ့တာဖြစ်ပြီးတော့ဂျပန်လိုဆိုရင်ရိုးရှင်းသောလိုအနက်အဓိပ္ပာယ်ဖွင့်ကြပါတယ်စလုံးတစ်လုံးစီတိုင်းကအနက်အဓိပ္ပာယ်တစ်ခုစီဖွဲ့ကြပါတယ်အတန်တစ်ခုစီဖွဲ့ကြပါတယ်အဲ့တော့ကျွန်မကဒီနေ့ဟီရာဂနာလေးကိုသင်ပေးသွားပါမယ်ဟီရာဂနာလေးကိုသင်ပေးတဲ့အခါမှာကျွန်မကရိုမာဂျီနဲ့တွဲပြီးတော့သင်ပေးသွားမယ်လို့ပြောထားပါတယ်အဲ့တော့ရိုမာဂျီဆိုတာကရောဘာလဲရိုမာဂျီဆိုတာကတော့ကျွန်မတို့စာလို့ဓာတ်ရိုက်ပြန်ရရင်တော့လက်တင်ဘာသာကနေယူထားတဲ့ဂျပန်စာအတန်ထွက်အရေးအသားဖြစ်ပြီးတော့နားလည်လွယ်အောင်ရှင်းရှင်းလင်းပြောရရင်တော့ဂျပန်စာအတန်ထွက်တွေကိုအင်္ဂလိပ်လိုနားလည်လွယ်အောင်ဖတ်လို့ရအောင်လိုက်ပြီးတော့ရေးသားထားတဲ့အင်္ဂလိပ်စာလုံးတွေပဲဖြစ်ပါတယ်ကဲဒါဆိုရင်တော့စပြီးတော့သင်ကြားကြမယ်နော်အဲ့တော့ကျွန်မတစ်လုံးချင်းစီကိုအတန်ထွက်ပြပေးပါမယ်နောက်ကနေလိုက်ပြီးတော့ဖတ်ကြည့်ပေးပါနော်ဟိုက်ဒီပေါ်လေးမှာရေးထားပေးတာအင်္ဂလိပ်စာလုံးလေးတွေကအပုံမှန်ဆိုရင်ကျမတို့က A I U E လို့ထွက်မှာဆိုပေမဲ့ကျမတို့ကစာဖတ်လို့ရအောင်ရေးထားတဲ့ရိုမာဂျီစာလုံးတွေဖြစ်တဲ့အတွက် A လို့ပုံမှန်ကျမတို့မထွက်တော့ဘဲနဲ့ဆိုရင်ဂျပန်လိုဟီရာဂနာမှာဒီလိုစလုံးလေးပဲဖြစ်ပါတယ်ဒါကိုလို့ထွက်ပါတယ်နောက်တစ်လုံးက E ဆိုရင်ကျမတို့ဒီစလုံးလေးကို I လို့မထွက်ဘဲနဲ့ E လို့ထွက်ပါတယ်E နောက်တစ်လုံးကဥဆိုရင်လည်းအတူတူပဲကျမတို့သိနေကြ U လို့မထွက်ဘူးဥလို့ထွက်မယ်နောက်တစ်လုံး A လို့ထွက်ပါတယ်ကျမတို့နောက်ထပ်ပြောမယ် E လို့မထွက်ပါဘူး A လို့ထွက်ပါတယ်E ဥ A ဒီညမှာ O လို့ထွက်ပါတယ်ကျမပြန်ထွက်ပြမယ်နော်E ဥ A ထွက်တတ်ပြီနော်အဲ့တော့ကျွန်မနောက်ထပ်တစ်လုံးဆက်ပြောပြပါမယ်ဒီနေရာမှာ K ခလို့တွေ့ပါတယ်နော်ခလို့ထွက်ပါတယ်ခပြီးတော့ခီလို့ထွက်ပါတယ်ခီပြီးရင်ခုဆိုတော့ကျွန်တော်တို့ရိုမာဂျီနဲ့ KU လို့ရေးပေးထားပါတယ်ခုနောက်တစ်လုံးကKE လို့ထွက်ပါတယ်ခိုလို့ထွက်ပါတယ်အဲ့တော့ကျွန်မအပေါ်လိုက်ကနေပြန်ဆိုပြပါမယ်E ဥ A အိုခခီခုခဲခုရမယ်နော်အဲ့တော့ကျွန်မနောက်ထပ်ဆက်သွားမယ်နော်စလို့ထွက်ပါတယ်ဒီမှာ SA လို့ရေးထားပါတယ်စလို့ထွက်ပါတယ်ရှိစုစေဆိုရမယ်နော်နောက်တစ်လုံးတရှိစဒီနေရာလေးမှာစုလို့မထွက်ဘဲနဲ့စလို့ထွက်ပါတယ်ရှားပြားလေးနဲ့အာကောင်ထိလိုက်တဲ့အတန်မျိုးဖြစ်ပါတယ်စရမယ်နော်စပြီးတော့တဲ့တို့ဒီမှာအစားပြန်ထွက်ပြပါမယ်တချီစတဲ့တို့ရမယ်နော်နောက်တစ်လုံးဆက်သွားမယ်နော်မာရိုမာဂျီနဲ့ NA လို့ရေးထားပါတယ်နာနီနုနဲ့နိုရမယ်နော်နောက်တစ်လုံးဆက်သွားမယ်နော်ဟာရိုမာဂျီနဲ့ HA လို့ရေးထားပါတယ်ဟာလို့တန်ထွက်ပါတယ်ဟာဟီ
ဒီနေရာလေးမှာဟာဟီခုလို့မဖြစ်သွားပဲဒီနေရာလေးမှာချွင်းချက်အနေနဲ့ဖူလို့ဖြစ်သွားပါတယ်ဟာဟီဖူခုမဟုတ်ဘူးเนาะဖူ fu လို့ရေးထားပါတယ်ဖူဟာဟီဖူဟေဟိုရမယ်เนาะနောက်တစ်လုံးဆက်သွားမယ်เนาะမမီမူမဲမို့ရမယ်နော်မာမီမူမဲမို့ရပြီနော်နောက်တစ်လုံးဆက်သွားရအောင်နော်ဒီတိုင်းမှာတော့ရယူရောဆိုပြီးသုံးလုံးပဲရှိပါတယ်ရယူရောရမယ်နော်ရယူရောအဲ့ရောနောက်တစ်လိုက်သွားရအောင်နောက်တစ်လိုက်မှာလာလီလူလဲလော့ထပ်ပါတယ်နောက်တစ်လုံးဆက်သွားမယ်နော်ဒီနေရာမှာဒီတက်မှာနှလုံးပဲရှိပါမယ်ဝ WA လို့ရိုမာကြီးနဲ့ရေးပေးကြပါတယ်ဝပြီးတော့အိုမှာအိုလေးရေးထားပါတယ်ဒါရိုမာကြီးစလုံးပါအိုနောက်ဆုံးတစ်လုံးလို့နှာတန်နဲ့ထွက်ပါတယ်ဝါအိုဒီဟာလေးကတော့နောက်ဆုံးစလုံးလေးပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်မတစ်ခေါက်ပြန်ထွက်ပြပါမယ်ဒီဘက် line လေးမှာအင်္ဂလိပ်စလုံးလေးတွေနဲ့ရေးထားတဲ့တွေအကုန်လုံးကိုရိုမာကြီးလို့ခေါ်ပါတယ်ဒီဘက်ကစလုံးလေးကတော့ကျွန်မဒီနေ့သင်ပေးတဲ့ဟီယာဂနာစလုံးလေးတွေဖြစ်ပါတယ်အားလုံးပေါင်း46လုံးရှိပါတယ်ကျွန်မတစ်ခေါက်ပြန်ထွက်ပြမယ်နော်အာအီဥအေအိုခခီခုခဲခုစာရှိစုစေစုတာချီစုတေတုနာနီနုနေနိုဟာဟီဖူဟေဟိုမာမီမူမဲမို့ရယူယောလာလီလူလေလောဝအိုရမယ်နော်အဲ့ထွက်ကြည့်လို့အဆင်ပြေမယ်နော်အိမ်မှာကိုယ့်ဘာသာကိုတစ်ခါလောက်ထပ်ပြီးတော့လေ့ကျင့်ကြည့်နော်အကုန်လုံးပေါင်း46လုံးရှိပါတယ်ဟီယာဂနာ46လုံးရှိပါတယ်ရိုမာကြီး46လုံးရှိပါတယ်ဘေးမှာအတန်ထက်လို့လျှောက်ရေးထားတဲ့ရိုမာကြီးစလုံးလေးတွေဖြစ်ပါတယ်ဒါတွေကဟီယာဂနာစလုံးလေးတွေဖြစ်ပါတယ်အဲ့တော့ကျွန်မခုနကတော့ပြောခဲ့သလိုမျိုးပဲဒီတစ်လုံးချင်းစီဟာအတန်တန်ကိုကိုစားပြုပါတယ်ဘယ်လိုအတန်တန်ကိုကိုစားပြုလဲဆိုတာကိုကျွန်မတို့စိတ်ဝင်စားစရာကောင်းတဲ့ဝေါ်ဟာရလေးနဲ့နမူနာပြောပြပါမယ်အဲ့တော့ကျွန်မနမူနာတစ်ခုပြမယ်ကျွန်တော်တို့ဒီပုံလေးကိုကြည့်မယ်ဒါပါပုံလေးကြီးလေစေးပုံလေးတွေပါစေးဆိုရင်ကျွန်မတို့ကဂျပန်လိုဆိုရင်ခုစုရီလို့ခေါ်ပါတယ်ခုစုရီခုရယ်စုရယ်ရီရယ်သုံးလုံးပေါင်းထားလိုက်တဲ့အခါမှာစေးဆိုတဲ့ဝေါ်ဟာရတစ်ခုထွက်လာပါတယ်ကျွန်မဇယားမှာထောက်ပြမယ်နော်ခုဒီခုလေးဖြစ်ပါတယ်စုဒီစုလေးဖြစ်ပါတယ်ခုစုနောက်တစ်ခုကရီခုစုရီဆိုတဲ့စေးပုံလေးဖြစ်ပါတယ်စေးဆိုတဲ့အဓိပ္ပာယ်ရပါတယ်ရမယ်နော်အဲ့တော့ကျွန်မနောက်တစ်လုံးထပ်ပြောပါမယ်မီဇူဒါလေးကရှေပါရှေပေါ်မှာဂျပန်လိုဆိုရင်တော့မီဇူလို့ခေါ်ပါတယ်မီဇူမှာကျမတို့မီရယ်စုရယ်ဆိုပြီးပေါင်းထားပါတယ်မီဇူရေလို့ခေါ်ပါတယ်အဲ့တော့ကျမနောက်တစ်လုံးထပ်ပြောမယ်နော်ဆာကူရာလူတိုင်းသိမယ်ထင်ပါတယ်။စာစကားကိုမတက်တဲ့လူကမှဆာကူရာဆိုရင်ဘာလဲဆိုတာမသိရင်တော့မှအတိတ်ပဲကိုရင်းနှီးနေကြပါတယ်။ဆာကူရာဟုတ်ပါတယ်ချယ်ရီဘန်းပုံပါအကုန်လုံးသိကြမယ်လို့ထင်ပါတယ်ချယ်ရီဘန်းပုံပါသူ့ကိုဘယ်လိုခေါ်လဲ
sakura လို့ခေါ်ပါတယ်အဲ့ဒီ sakura ကိုဒီစဆိုတဲ့စလုံးလေးရယ်ခုဆိုတဲ့စလုံးလေးရယ် rock ဆိုတဲ့စလုံးလေးရယ်ပေါင်းထားတာဖြစ်ပါတယ် sakura cherry pen ဖြစ်ပါတယ်အဲ့တော့ဒီမှာဒီနေ့ပြောပြတဲ့ဩဟာရစလုံးလေးတွေကိုလည်းမှတ်မိမယ်ထင်ပါတယ်နောက်ထပ်ကိုသိချင်တဲ့စလုံးလေးတွေကိုလည်းပေါင်းပြီးတော့အလွယ်တကူရှာဖွေလို့ရပါတယ်ဒီမှာကဒီဗီဒီယိုလေးမှာကျမတို့ program လေးမှာရည်ရွယ်တာကဂျပန်ရဲ့တရားကိုအဓိကရည်ရွယ်တာဖြစ်တဲ့အတွက်ရေးဖို့ရင်းနှီးတွေကိုမပြောပြသွားပါဘူးတကယ်လို့ရေးဖို့ရင်းနှီးတွေကိုလေ့ကျင့်ခြင်းနဲ့တက်မြောက်ခြင်းနဲ့ဆိုရင်တော့အပြင်သင်တန်းကျောင်းတွေမှာဂျပန်စာအုပ်ရောင်းတဲ့ဆိုင်တွေမှာအလွယ်တကူဝယ်ပြီးတော့ကိုယ့်ဘာသာကိုအိမ်မှာလေ့လာနိုင်ပါတယ်လေ့လာပြီးရင်ရေးတဲ့စာအုပ်လေးနဲ့ကျမဖတ်ပြတဲ့စာအုပ်လေးနဲ့ရှင်တွဲလိုက်မယ်ဆိုရင်အလွယ်တကူဟီရာဂနာကိုဖတ်နိုင်မယ်ရိုမာကြီးကိုလည်းအလွယ်တကူဖတ်နိုင်မယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုမှာတော့ကျမကခတာခဏဆိုတဲ့အသုံးအနှုန်းလေးကိုသင်ပေးသွားမှာဖြစ်ပါတယ်အဲ့တော့နောက်ဗီဒီယိုမှာပြန်တွေ့ကြရအောင်နော်